class ကကျွန်တော်ဒီ training ground မှာတပတ်ကို5ချိန်ပြတယ်ကျွန်တော်အဓိကပြတာကတော့ဒီ body pump less meal ပေါ့နော်ကျွန်တော်အနေနဲ့လက်ခံထားတာကတော့ fitness ကလူတိုင်းအတွက်ဟုတ်တယ်ဆိုတော့ကလေးကအစားအသက်ကြီးရဲ့အထိဒီမှာကျွန်တော်အကုန်လုံး welcome လုပ်ထားပါတယ်ကျွန်တော်ခန္ဓာကိုယ်ကမမြဲဘူးတရားသဘောနဲ့ကြည့်မယ်ဆိုရင်မမြဲဘူးဒီနေ့ဆော့တယ်ဒီနေ့ရတယ်နောက်နေ့ဆော့ရင်ရချင်မှရဆိုတော့အဓိကဘာလဲဆိုတော့ကျွန်တော်ဒီ discipline ကိုယ်ကိုစည်းကမ်းချတဲ့အပိုင်းမှာအရင်အရေးကြီးတယ်ငါပါကျွန်တော် Henry ပါဟုတ်ဒါဒီမှာကဒါကို trainer တွေနဲ့ပြရတဲ့ကျင်းပါဟုတ်ကဲ့ဟုတ်ကျွန်တော်ကဒီမှာတနစ်လောက်တော့ရှိသွားတယ်ကျွန်တော် freelance အနေနဲ့ပြရတယ်ဒါပေမဲ့လည်းအခုချိန်မှာမိသားစုလိုဖြစ်နေ training ground ကအဲကျွန်တော်ကဟိုကလပ်ကိုအဓိကထားပြတယ် personal trainer တော့နားထားနေနေကြပြီဟုတ်ကဲ့ဟုတ်အဲဆိုတင်တန်းသားကြတော့ဘယ်လောက်ရှိအဲတင်တန်းသားကဒီမှာလူများတယ်ကျွန်တော်ပုံမှန်ဆိုရင်18 19 20ပေါ့အများဆုံးဆိုရင်25အထက်လေးတော့များဟုတ်ကဲ့ဟုတ်ဟုတ်ကဲ့ဟုတ်အထက်ဖိတ်ကြည့်ကျွန်တော်အဓိကပြတဲ့ဟာတော့ studio class ပေါ့နော်ဒီဖက်မှာclass ကကျွန်တော်ဒီ training ground မှာတပတ်ကို5ချိန်ပြတယ်ကျွန်တော်အဓိကပြတာကတော့ဒီ body pump less meal ပေါ့နော်ဒီ international program တစ်ခုပဲဆိုတော့ body pump ရယ် body combat ရယ်ပြီးတော့နောက်ထပ်တစ်ခုကဒီ crossfit ပေါ့ဒီအဓိကဒီမှာ cross training အဲ့ဒါကတော့တကယ်ကို unique ဖြစ်တဲ့ဟာပေါ့ကျွန်တော်အဲ့ဒီ3ခုပြတယ်တပတ်မှာကျွန်တော်5ချိန်ပြတယ်ဒါ studio class ဟုတ်ကျွန်တော် cross training ကိုဟိုဘက်ချမ်းမှာပြပါအတင်းထဲမှာကျတော့အဓိကကတော့ဘယ်လိုအတွေ့အကြုံအဓိကအားပြတယ်လားဒါမှမဟုတ်အဲကျွန်တော်ကဟိုအသက်အရွယ်မျိုးကန့်သက်တာမျိုးမရှိဘူးလူတိုင်း train လို့ရတယ်လူတိုင်းဆော့လို့ရတယ်ကျွန်တော်အနေနဲ့လက်ခံထားတာကတော့ fitness ကလူတိုင်းအတွက်ဟုတ်တယ်ဆိုတော့ကလေးကအစားအသက်ကြီးရဲ့အထိဒီမှာကျွန်တော်အကုန်လုံး welcome လုပ်ထားပါတယ်အာကျွန်တော်ကဟို power house မှာလည်းပြတယ်ကျွန်တော်ဒီက freelancer ဆိုတော့ကျွန်တော်ကခွဲပြီးတော့ပြတယ် training ground မှာလည်းပြတယ် power house မှာလည်းပြတယ်ဒါ power house ကတော့တိတ်မကြတယ်ဘူးကျွန်တော်ဒီ training ground မှာတော့တနေ့ကြော်ပါပြီပေါ့နော်ဟုတ်အဲ personal trainer ကတော့နောက်ပိုင်းတော့လုပ်ဖို့ရှိတယ်ဒါပေမဲ့လောဆယ်တော့ခဏနာထားတယ်ကျွန်တော်တခြားအနုပညာကိစ္စတွေလည်းလုပ်ဖြစ်နေတော့လေအဲဆိုတော့ဒီမှာတော့ကျွန်တော် class တစ်မျိုးနဲ့ပြတယ်အဲကျွန်တော်ဒီမှာအဆော့အများဆုံးကတော့ exercise 3ခုပေါ့နော်အဲ exercise 3ခုထဲမှာကျွန်တော်ပထမဆုံးဆော့နေကြတာကျွန်တော်ပြပါမယ်ဆိုတော့ handstand push up so flick so ဒီ exercise ကိုကျွန်တော်ကအကြိုက်ဆုံးဖြစ်တယ်ဘာလို့လဲဆိုတော့ဒီupper body strength ပေါ့နော် shoulder strength ကျွန်တော်အဲ့ဒါကိုပထမဆုံးအရင်ဆုံးစော်တယ်ဆိုတော့ second အနေနဲ့ကျွန်တော်က pull up ကိုစော်တယ်အဲကျွန်တော်ကဟိုဟာ၄နှစ်၅နှစ်လောက်တော့ရှိပြီအဲကျွန်တော်ကို inspire ဖြစ်အောင်လုပ်တဲ့ကျွန်တော်ရှမ်းနေရပဲအဲကာယပလမောင်စိုက်ချင်ငွေဆိုရှိအဲသူကလည်းလှုပ်ကြည့်ပါဆိုပြီးကျွန်တော် twin point ကျွန်တော်ရောက်လာတယ်2018ကျွန်တော်သင်တန်းစတာဖြစ်တယ်ဟောအဲ့အနေမှာကျွန်တော် join ဖြစ်တဲ့ gym ကတော့ဒါရှင်ပြန်ကျွန်တော်ကျေးဇူးရှင်လို့ပဲဒီပညာတွေကိုပေးခဲ့တယ် training တွေကိုလုပ်ပေးခဲ့တယ်ဆိုတော့အခုချိန်မှာကျွန်တော်ဒီနေရာရောက်လာလဲသူတို့ကျေးဇူးပါဟုတ်ကဲ့ပါဆက်ဝဲတော့ဝင်ကြခဲ့ဘူးလားအဲကျွန်တော်က bodybuilding ပြိုင်ပွဲတော့မလုပ်ဘူးဒါပေမဲ့ဟိုအဲ American program တခု CrossFit ဟာကျွန်တော် 2019 မှာပြိုင်ပွဲလုပ်တယ်ဒါပေမဲ့အဲ့လိုတင်တန်းပြနေရတဲ့ဘာနဲ့ဆိုတော့မပြင်ဆင်နိုင်ခဲ့ဘူးဟုတ်ကဲ့ပါ fitness တော့ကလည်းမြောက်ကင်ရအောင်ကို body ratio အောင်ဘယ်လောက်ရှိလဲအဲ body ratio ကျွန်တော်အကြီးဆုံးဖြစ်တဲ့ကာလတခုဟာဒီ2023မှာပေါ့အဲပေါင်ချိန်က89ကီလိုလောက်တိရောက်သွားအဓိကကျွန်တော် power training ကိုဆော့ပြတယ်ခါရဘလောက်အဲ့လောက်တိမဆော့ပြဘူးခင်ဗျာဒီမဆော့ကေဒီ fitness locker ပြောင်းပြန်ကြတော့ကို body ရကြတော့ဘယ်လိုပုံစံလဲ driver တိုက်လို့မပါရလားအဲကျွန်တော်အရင်သေးရဟုတ်လားသေးသေးလေးသေးသေးလေးရနေကျွန်တော်ငငယ်တော့ဆိုရင်ကျမ်းမာရေးချူချာရပေါ့အမေကိုတိုင်းကတော့အဲ့လိုအမြဲတမ်း gear site ပေးနေရကျွန်တော်အရင်ပိန်အဲ့အနေမှာကျွန်တော်ဆန္ဒပြောတဲ့ကျွန်တော်အကိုပေါ့အဲ့ရှမ်းမျိုးသားကြီးကာဘလောက်မှစမ်းချင်းငွေရနေမှာအဲ့လို gym ဆော့ဖို့မူတည်ပေးတယ်အဲ့သူ့အကြည့်ပြီးကျွန်တော်အားကြတယ်အဲ့အနေမှာကာပလာတွေဆော့ရင်းနေမှာအဲ့လမ်းလွဲပြီးဒီဘက်ကိုရောက်လာဒါလည်းကောင်းတဲ့တစ်ခုပေါ့နော်အဲ့ရောက်လာကျွန်တော်ဒီကိုရောဆယ်မှာတော့ body building တော့မလုပ်တော့ဒီ fit ဖြစ်အောင်ကြည်ကြည်လေးလေးနဲ့အလေးလိုက်နိုင်မယ်အမောလည်းခံနိုင်မယ်ဒါတော့ဆိုကျွန်တော်လုံလောက်ပြီဆိုပြီးတော့ဒါလောက်ပဲဆော့တာအာဟုတ်ကဲ့ဟုတ် exercise number 2အနေနဲ့ကျွန်တော်က pull up ကိုဆွဲဖြစ်တယ်ဟုတ်ကဲ့တစ်ချက်လိုက်ကြည့်ဟုတ်ကဲ့အကိုခြားရတဲ့ရွယ်ချက်ကလည်းရှင်မြန်ကိုယ့်ရဲ့ဒီ body weight ကိုဒီလက်နဲ့ဆွဲနိုင်တယ်ဆိုတာကလွယ်တဲ့ exercise မဟုတ်ဘူး။ဒါပေမဲ့လုံနိုင်သွားပြီဆိုရင်လည်းကိုယ့်ကိုယုံကြည်မှုအများကြီးပေးတယ်။ confident level ကိုမြင့်တင်ပေးရပါတော့။အဲဒါကျွန်တော် pull up ကိုကြိုက်ပါတယ်။ဟုတ်ကဲ့။အဲသူကဒီအပေါ်ပိုင်းပေါ့နော်။ကျွန်တော်အဓိကနောက်ကြောသားပိုင်းပေါ့။အဲအဲ့ဟာအပြင်ကျွန်တော်ဒီ cross မှာဆိုရင်သူကဘယ်လိုပြောလဲဆိုတော့ဒီကျွန်တော်ဒီလက်မောင်းတွေရောဒီအနောက်သားတွေရောအရှင်းပြောရင်ဒီဆွဲတဲ့အချိန်ပေါ့။ဒီဆွဲတဲ့အားကောင်းလာဖို့အတွက်ကျွန်တော်ဒီ pull up ကိုလေ့ကျင့်ခြင်းဖြစ်တယ်။ဟို body building site နဲ့ကြည့်မယ်ဆိုရင်ဒါဒီနောက်ကြောသားလေးတွေတို့
ဒီလက်မောင်းသားလေးတွေကြီးစေကြီးစေရပေါ့နော်ဟုတ်ကဲ့ဟုတ်အဲ့ကျွန်တော်လက်တစ်ချိန်လောက်အဲကျွန်တော်ဒါဆိုရင်တော့ပုံမှန်10ချိန်လောက်ကိုတွေးပူလောက်သွားတယ်။အာ15ချိန်အချိန်20လောက်တခါလေး heavy training လုပ်တဲ့ခါမျိုးကြီးကျွန်တော်လုပ်တယ်။ကျွန်တော်ငွေရောတော့အဲရှိပူတယ်။ဆော့ပြီးတစ်ပတ်နှစ်ပတ်လောက်နေ motivation ကမရှိတော့အဲချိန်ကကျွန်တော်ကနားကျင်ပြီ။အဲဂျင်မသွားတော့ဒါဒီနေ့တော့ skip လိုက်တော့မယ်ဆိုတော့မျိုးလုပ်တယ်။ဒါပေမဲ့ဘာဖြစ်လဲဆိုတော့အဲ့လိုလှုပ်လိုက်ပြီးတော့လို့ရှင်အစနဲ့ပြန်စအမြကျွန်တော်ခန္ဓာကိုယ်ကမမြဲဘူး။တရားသဘောနဲ့ကြည့်မယ်ဆိုရင်မမြဲဘူး။ဒီနေ့ဆော့တယ်၊ဒီနေ့ရတယ်၊နောက်နေ့ဆော့ရင်ရကြမှာရမယ်။ဒီနေ့အားရှိတယ်၊ motivation ရှိတယ်၊နောက်နေ့ရှိကြမှာရှိမယ်။ဆိုတော့အဓိကဘာလဲဆိုတော့ကျွန်တော်ဒီ discipline ကိုယ့်ကိုစီကံချတဲ့အပိုင်းမှာအရင်အရေးကြီးရပါတော့။ဟုတ်ကဲ့ပါ။ကျွန်တော်တိုင်းပြောသလိုပဲကျမ်းမာရင်လည်းခြူစားတယ်၊ဘုရားလည်းခပ်ပိတ်လေးလေ။အခုကဒါကမိုက်စားပေါ်ကိုဖြစ်လာတယ်ဆိုတော့ကြတော့အရင်တော့လည်းဘသူပဲခုခုပေါ်ပါတယ်ကိုကြီးလုံးစုမှုရှိတာ။အဲကျွန်တော်ယုံကြည်မှုရှိတာရှင်ပြန်ကျွန်တော်အဲ့လိုချိန်ချင်းစားဖြစ်လာတဲ့အချိန်ကကိုယ့်ကိုအရင်သိရဟဲ့ဆန်ကျွန်တော်မေ့ရင်သိကျွန်တော်မေ့ရငယ်တော့သူကိုယ်တိုင်ကပြုစုခဲ့တာကိုကျွန်တော်ငယ်တော့အဲ့လိုအဆုတ်ယောဂရှိဆိုတော့အဆုတ်ယောဂရှိတော့ကျွန်တော်တလားလောက်ကူပါမပြောက်ဘူးဆိုတော့သူကတည်မလို့ဖြစ်တည်တည်ပဲကျန်အမေဆိုမျက်ရည်ချဆိုတော့အခုချိန်မှာကျွန်တော်ဒီလို fitness yoga လေးကိုရောက်လာတယ်လောက်လာတက်တန်းရင်ပြီးတော့ knowledge team ပိုင်းရင်ဆိုတော့အခုအမေကသူတော်စိတ်ချဒီကျမ်းမာရေးနဲ့ပတ်သက်ပြီးတော့ဒါနံပါတ်1ပဲပေါ့ blessing တစ်ခုလို့ပဲဆိုကြပြောရဲ။အော်ကိုယ့်ရဲ့အဆုတ်ယောဂါကဟိုကပြတ်သွားပြီလားကို fitness လုပ်ပါများတော့ဟုတ်ကဲ့ဟုတ်ဘာမှမရှိတော့ရောဆရာ။ဟိုအကုန်လုံးပြတ်ပါအကြီးလေးနဲ့တာကာလမှာ training ကောင်းကောင်းမိခဲ့တဲ့နေရာရေပြီးတော့ကိုယ်တိုင်ကလည်းစူးစမ်းအားထုတ်ပြီးတော့လုပ်ထားရဲဆိုတော့အကုန်ကျမ်းမာရေးနဲ့ပတ်သက်ပြီးတော့ဘာမှဆိုရင်စမ်းမရှိပါဘူး။ဟုတ်ကဲ့ပါကျွန်တော်ဒါ training တဲ့ class ကို join တင်နေဆိုရှင်ကဘယ်လိုလို join လို့ရမလဲ။ဟုတ်ကဲ့ကျွန်တော် class join နေဆိုရင်ကျွန်တော်ပို့ပြီး welcome လုပ်ပါတယ်ဒါပေမဲ့တခုပဲကျွန်တော်ပြောချင်တာကဒီ fitness မှာကိုတကယ်လိုချင်တာဟုတ်လား right ဆိုတော့ကျွန်တော်စီလာရင်တော့ဒါပြင်းတယ် exercise ကဟိုကျွန်တော်တာမန်လုပ်နိုင်တာထက်ကျွန်တော် push လုပ်တယ်ဆိုတော့အဲ့ဒါကိုကြောက်ပြီးတော့မလာလို့ရှိတယ်ဆိုတော့အဲ့ဒါကိုပင်မမှန်တည်ရတယ်ဒါပေမဲ့ကိုယ့်ကိုအကျိုးရှိမှန်မှန်တည်ရလို့ကြောက်လာကြတယ်ဟုတ်ဆိုတော့အဲ့လိုလာချင်တယ်ဆိုရင် training ground လာလို့ကြောက်training ground နေရာကဒီမဟာဗန္ဓုလ48လမ်းတော့ Urban Asia Center တူတူပထမထပ်ပေါ့။ဟောကျွန်တော်ဒီမှာဆိုရင်လည်း class တရားအများကြီးပဲ။ဟုတ်16ခုလောက်ရှိရကားပါကင်လည်းပြီး free pay ထားတယ်။ဟုတ်။ဆို area လည်း 8000 square feet ရှိရဆိုတော့နိ။ဟိုကျကျဝင်ဆော့လို့ရတယ် class တွေဆုံးနေ။ဟုတ်ကဲ့ပါဒါဒီလို family class join ရမယ်ဆိုတော့ visa family class ကိုပြောရပါမယ်။အဲ့လိုတော့မရှိဘူးကျွန်တော်ဒီမှာ membership ဝင်ပြီးပြီဆိုတာနဲ့ဒီမှာ class ရအားလုံးက free ကြိုက်တာဆော့လို့ရတယ်ကျွန်တော် class တွေမှာကတခြားကောင်းတဲ့ class တွေအများကြီးရှိတယ် dance class တွေရှိတယ် foreigner class တွေလည်းရှိတယ်ဆိုတော့အကုန်လုံးပတ်ကျန်လို့ရတယ်အားလုံးကိုဖိတ်ခေါ်ပါတယ်ကျွန်တော်ဒီ training ground မှာဆိုရင်ကျွန်တော်တစ်ပတ်မှ5ချိန်ရှိတယ်ဆိုတော့အကြိမ်လာချိန်နဲ့ဆိုရင်တော့ training ground မှာ number 1 join ပြီးတော့ class တွေကို join လုပ်ရတယ်ပြီးတော့ဒီ fitness နဲ့ပတ်သက်လို့ကတော့ကျွန်တော်ရေရေအမှခံပါတယ်ကိုယ်မှစူးစမ်းချင်တဲ့စိတ်ရှိရင်အကုန်လုံးကိုဖိတ်ခေါ်ပါတယ်ကျေးဇူးတင်ပါတယ်